channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ online ပေါ်မှာမိသားစုများအတိုင်းအဆပညာဘူတုဒ္ဒအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုကျေးဇူးလိုက်ပါရစေ။ဒီနေ့မှဆိုလို့ရှိရင်လည်း online ပေါ်ကနေပြီးတော့ပရိသတ်တို့မြင်များထားတဲ့တိုင်းအဆပညာနဲ့ပတ်သက်ပြီးတော့သိကျင်တဲ့မိခွန်းတွေကိုတိုင်းအဆဆရာကြီးဥယျာဉ်ကပြန်လည်ဖြည့်ချပေးတော့မှာဖြစ်ပါရစေ။ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါဒီမရှင်လေးဟုတ်ကဲ့ပါရှင်ဒီနေ့မှဆိုလို့ရှိရင်လည်း online ပေါ်ကနေပြီးပရိသတ်တူဦးမမြထားတဲ့မိခွန်းလေးရှိပါရဲ့ရှင်ပြန်လေးဖြေချပေးပါအောင်ရှင်ဟုတ်ပြီဗျာဟုတ်ကဲ့ပါရှင်မြက်ခမ်းအောင်ငါးမျက်စိထွက်တာပြောင်းမဲ့စီနီလေးတေးပြားစီရှင်လို့မမြထားပါရဲ့ရှင်ဟုတ်ပြီအမျိုးသမီးအမျိုးသားတော့မပြောဘူးပေါ့နော်ဟုတ်ကဲ့ဖြစ်နိုင်ရတော့လေဟုတ်ကဲ့ရှင်အမျိုးသမီးအမျိုးသားပေါ့အရွယ်ပေါ့အသက်အရွယ်ပေါ့နော်အဲ့လိုပြောရင်ဆရာကြီးကစီးကူကြတဲ့အခါမှာရှိစီအကြီးမြတ်အစုံမှာပေါ့လက္ခဏာမပိုင်စေမကြရဘူးတဲ့လက္ခဏာဆိုတာဘာပြောရလဲလို့မေးရင်တပ္ပကာလီလက္ခဏာမူလားဘေကာလမှာလဲနွေကာလမှာဖြစ်တာလားမိုးကာလလားစောင်းကာလလားအဲ့ဒါသိရတယ်တပည့်နော်တပ္ပဌာနီလက္ခဏီဝမူလားလက္ခဏာပိုင်မှာတောင်မောဒေသမှာဖြစ်တာလားမြေပြမှာဖြစ်တာလားကြီးလည်းလားမြေပြလားဒါလည်းသိရတယ်နော်တပည့်တပ္ပဝကြီးလက္ခဏာဝမူလာအရွယ်ရပဲအရွယ်လေဥမာအရွယ်မရောက်သေးဘူးဆိုတလေးရွယ်အရွယ်ရောက်လာပြီဆိုရင်တိချီရွယ်ဥမင်းရဲ့လေးရွယ်အဲ့လိုအရွယ်အချိန်ကာလအသက်ပိုင်းခြားအဲ့လိုပါရင်ပိုကောင်းတယ်နော်ဟုတ်ကဲ့ဥစားမြက်ခမ်းဆက်မျက်စိမြက်ခမ်းရဲ့အောက်မှာနော်ဟုတ်ကဲ့ရှင်ဒါမြက်ခမ်းရဲ့အောက်မှာငါးမျက်စိထွက်ထွက်တာယူဖို့ငါးမျက်စိနော်စွန်းတာမဟုတ်ဘူးနော်သူကိုေးတာစွန်းတာတော့ကိစ္စမရှိဘူးအောက်နေတာလေပြေးပေါက်တိုင်းအတွက်ပျောက်သွားတာသမီး။ငါမျက်စိကြလို့ဆိုတော့ဘာနဲ့တူလဲဆိုရင်စိတ်တို့မျက်စိထဲမှာသဲဝင်နေတယ်နော်။တမုံနှမုံဝဲဝင်မျက်တော့ခါရမှာတအားကြောင်းရဆိုင်ပြီးဆင်းရဲပြန်မနေသမီးနော်။ပုတ်လည်းလည်းမရအောင်လေ။တိတ်ဆိုတွေ့ဘူးပါလေ။အဲ့ဒါစိတ်တွေ့ဘူးတာတော့လက်တွေ့မှာမောင်နှမနှစ်ယောက်နေရတယ်နော်။အကူအကြီးလှုပ်တဲ့သူကတက်ကသူကဆရာကြီး။ညီမလှုပ်တဲ့သူကကြောင်းကြောင်းအထက်တက်မြတ်ဆရာမှာမောင်နှမနှစ်ယောက်လည်းနေတယ်။သူကပါလို့လဲဆိုရင်ဈေးသွားတယ်ဆိုရင်မအသားဆိုအမဲသားဆိုတော့ပိတ်တလုံးဝယ်လာတယ်ကြော်ထားလိုက်တယ်ငားဆိုအကောင်လိုက်လို့တယ်ကြော်ထားလိုက်တယ်ဆူလူတာကတော့မောင်နှမတော့တဲ့အကူကြုံရင်အကူစားညီမကြုံရင်ညီမစားတောင်းမကြည့်အောင်ဆိုတော့ကြာကြက်လဲခံအောင်ဆိုအဲ့အကြော်စားတာလေအဲ့ဒီနှစ်ယောက်စလုံးမှာအဲ့လိုငားမျက်စိတွေထွက်ကြတယ်အခုဒီတမီးမေးတဲ့ဆေးရไอ้เสียอีกูเวเกอูเลยเสียอีกูตรียะละตูสวยเลยบลาที่ตูใส่แท้มาคันซาเลยสวยไอ้ลูซอๆตีนเหมียอะไอ้มาชื่อเดอูอยู่เนี่ยตะคาเดโกตะเนียหลွတ်ไปไล่เลยเปียนะบาสุจ่อတော့เบเด่เด่จ่ออ่ะเลยเดอูเด่จ่อตีนกันเดอูชามาจ่อซาเลยวะตูเนี่ยนะแต่ไม่บอกเลยไอ้เดเนี่ยก็แม้คันญัสิออกมาไอ้ลูงาญัสิเสร็จน่ะบลูรอดไม่รู้มีตะมีนัมเบอร์1ก็ไอ้เสียชีตามจริงอจอตาจะไล่ดูပြောရှင်တယ်ဒါအလွယ်ကူဆုံးပေါ့เนาะဟုတ်ကဲ့ရှင်အေးဒါပဲလို့ဒီလို online မှာမေးတာကျတော့ဆရာကြီးတို့နားလည်ပြရပါတယ်ဟုတ်ကဲ့သူတို့များများရည်ရည်လို့မြောက်အသက်တူကတော့ပြောဖို့သိမခဲမလွယ်လောက်เนาะဟုတ်ကဲ့ရှင်ပြောရင်လည်းဆရာကြီးကမိတ်ကလေးယောက်ျားလေးခွဲပြောလွယ်တာပေါ့မြူတီမြူသားဒါပဲလို့အဲ့လိုအဖုတွေဟာဒီလိုငားမျက်စိဟာသူတစ်ခုတည်းထွက်လာမဟုတ်ဘူးသူမြည့်ဘယ်စားစားလို့ထွက်လာလဲခမအကျော်တော့အကျော်နော်နေနေဘဘစားတာကိုပြောတာနေတူပါညီပါလားနေတူပါမိပါတချို့ဆိုရင်သမီးမူလာတိုင်းကလေးတွေပါလေចောင်းသွားတယ်အမိမိပါလွလွပြီးတယ်ចောင်းနေပါလေပဲတန်းပြီးတော့ပါလို့ဆိုလေပေါင်းတို့လေပါတို့တွေစားရတယ်အဲ့ဒီចောင်းမရောက်ခင်မှာကိုမူကြီးတက်လို့ရှိရင်မူကြီးចောင်းနေမှာမူးနေလို့တယ်နော်ဟုတ်ကဲ့မူးနေတော့မူကြီးဆိုတော့အနည်းဆုံး3နှစ်လောက်ကစားတာမလားသူစားတတ်ပြီးကောင်းကောင်းဝါတယ်အဲ့ဒါပါလေအကျော်ထုတ်တယ်ပဲနော်ဟုတ်ကဲ့အဲ့လိုအထုပ်တီစားတာဟာတိတ်တည်ထားမယ်လို့ပြောပါမယ်ခုဒီဘက်တစ်ခေတ်ဒီဘက်တစ်ခေတ်လို့ပြောတာအဆင်ရက်ခေတ်ကိုပြောတဲ့အခါမှာရာစုနှစ်နဲ့ပြောရင်ပိုပိုက်တယ်နော်20ရာစုနှစ်မောင်နှစ်ခေါက်ပိုင်နဲ့21ရာစုနှစ်အကူမှာခု21ရာစုရဲ့ရောက်လာနှစ်20တောင်ရှိပြီနော်တမီးမျက်လုံးနဲ့မှကြည့်ကြည့်နော်အားလုံးကြည့်လိုက်လို့ရှိရင်တောင်ပေါ်မြေပြတ်မှာဘဲအစာတွေလုံးလုံးကြီးကြီးစားတာတပည့်တွေ့ရတယ်အကျော်လို့အကျော်ပါလေနော်အဲ့ဒီကျော်လည်းမျက်စိစွန်းတော့မကပါဘူးခလေးငငယ်ဆိုတော့ဘာဖြစ်တယ်ဆိုရင်ကြာစုဆိုတာထွက်တတ်တယ်ကြာစုနော်ကြာစုကတိတ်ခါခဲ့တယ်နော်တမီးချွန်ချွန်ကြီးအတိမခံနဲ့ထွက်တဲ့နေရာမှာဘယ်နေရာလို့ပြောလို့မရကြာစုထွက်တယ်ဒီငါးမျက်စိနဲ့အတိကျက်နည်းနည်းအတူတူကျွတ်နှုတ်ဆက်တူဘူးလားကျွတ်နှုတ်နော်ကျွတ်နှုတ်နောက်တစ်ခါအတဘူးအတတူး
အဖူအကျိတ်အဲ့ဒီအားလုံးဟာအတူတူပဲအကျော်စားလို့ဖြစ်တာသူအနေရခဲ့တယ်အဲ့ဒီခုနဆရာကြီးစပြောတဲ့မောင်နှမနှစ်ယောက်နော်တက္ကသိုလ်ဆရာကြီးဆိုရင်တပည့်တော်လည်းပေါ်တယ်သူလူချင်းတူကြတာဆေးဟုတ်ပါသူတပည့်ဆရာအောင်နေသွားပြီးတော့ခွဲတယ်ချစ်ထွက်လိုက်တယ် OK ပဲနော်အကျော်ဆက်စားတယ်တော့၆လလောက်လည်းပြန်ဖြစ်လာကြတယ်ချစ်ထွက်ပြန်လာပဲ၅ခါလောက်ချစ်ပြီးသူအန်ဒီရှိသွားပြီဒီဘာလို့ရမလဲဆိုပြီးဆရာလေးရှာပြီးအကြံတောင်းတာပေါ့နော်ဆရာယူလို့ပဲအဲ့ဒီအကျော်လျှော့လိုက်ပါပေါ့နော်ဒါပေမဲ့လို့စားမယ်ကြုံမိရင်တော့မှဟုတ်ကဲ့အစာကြုံမိရင်တော့ပြန်ပြီးချက်ခရမ်းကျင်သီးတို့မကြီးသီးမဲ့တို့နော်မူယောနီတို့စသည်တဲ့အရာလေးတွေပေါ့ချက်ပြန်ချက်စားရပါတယ်အဲ့တော့ဒီကလေးတွေကတော့ယောက်ျားလေးဖြစ်မင်းရဲ့သူအတော်အခက်ခက်နေပြီတမီဟုတ်ကဲ့ online မှာသူနေရာကိုနားလည်ပေးရပါနော်မျက်တောင်တစ်ချက်ခတ်ဖို့ကိုနော်တို့ခက်လာပြီအဲ့တော့ခြေတလန့်ဂရီတန်းတန်းဆိုရင်မျက်တောင်တစ်ချက်ခတ်ဘယ်လောက်တန်းမယ်တော့မသိဘူးနော်လေအဲ့တော့မျက်လုံးစာလဲနည်းနည်းလားအသုံးဝင်ဆုံးပစ္စည်းလားအသုံးဝင်ဆုံးပစ္စည်းအသုံးဝင်ဆုံးပစ္စည်းအဲ့တော့ဒါကြီးအကျော်ရှောင်ပြီးတော့အဲ့အကျော်ဖြစ်နိုင်တဲ့အစာကိုစားပါလို့ပြောချင်တယ်နော်ဒါပေမဲ့လောလောဆယ်တော့ဒါအဲ့ဒါသက်တာပေါ့တော့ရီချိုးမယ်ဆိုရင်နော်အဲ့ဒီမျက်စိကိုမကြီးမဲ့လေးကွင်းပြီးမဖြစ်တဲ့ကွက်ပါကြူကွင်းတာသူဖြစ်လာဖို့လားလားရှိတယ်ကွင်းထားပြီးပါနော်ကွင်းပြီးလို့ရှိရင်ရီချိုးမယ်နော်ရီချိုးပြီးလို့ရှိရင်အဲ့ညာလေးကိုတနခါနဲ့ရီသေးလေးနဲ့သမုတ်ကရမဲနဲ့ခဏခဏထက်ကထက်ကလိမ့်ကြည့်လိုက်ပါလိမ့်ကြည့်အဲ့ဒီအတိအတားလေးကိုရောကြသွားပါမယ်လို့ပြောချင်တယ်နော်အစာအာဟာရနဲ့ပတ်သက်လို့ရှိရင်လည်းအစာအာဟာရတော့ဒီလိုအကျော်တွေကိုခြေဖြတ်နိုင်တာတော့ကဲသမီးအကျော်ဆိုင်ဆိုင်သွားတယ်နော်အကျော်ဆိုင်သွားလို့ကွာပါစဲထုတ်လာမယ်ဆိုရင်အဲ့အကျော်ဆိုင်ဆိုဒီဘာရီတောင်းလဲခြေတောင်းမလုပ်ထလဲလားခြေဖြတ်လိုက်တာညကြီးဘတ်တဲ့သူတဘာဝကခြေဖြတ်ပြီးသားပါဥမာသမီးစားတော့ဆိုင်မှာစားမယ်နော်ဥမာရှမ်းခေါက်ဆေးတွေစားမယ်ဆိုတော့ဟိုကမင်းနေသူဘာတောင်းလဲရှမ်းချင်တောင်းအချင်းလေးတောင်းတာပဲနော်ဒါမှမဟုတ်သမီးဒီခေမေခွင့်ရှင်ပေါ့ဆရာတားတော့သမီးလို့ရေနှုတ်ကြိုးလို့သာပြောတာဒါမှမသိသမီးမှမသိအဲ့တော့ဒီလိုပြောရင်ကောင်းတယ်ငါးမျက်စိပိုက်ရှင်ရေပေါ့နော်အဲ့တော့အချင်းလေးစားပါမမှန်စားပါအချင်းလေးရေမချွေးကိုကွင်းပါဒီအခါလေးကွင်းမှာအဲ့အချင်းနဲ့ကားကအများကြီးကြွေးရှိပါတယ်။နောက်လက်တွေလှုပ်ကြည့်လိုက်ပါနော်။အဲ့အချင်းချူရဲ့အရောင်ဟာနဝင်းလို့ခေါ်တဲ့ကြက်ရောင်ဟာအဝါအပြာရောင်။အခါကအဝါရောင်။တိတ်အနေခရလို့ရှိရင်ဒီလက်ကြိုက်မွာလေးနော်။ဒီလိုဒီမျက်နှာပေါ်မှာအုပ်ပြီးတော့အနားယူပါ။နော်။ဆေးဆုဒါလေးတွေတမင်လှုပ်ထားတာ။နော်။သူ့ရဲ့ရောက်လာရင်အပြာ၃ရက်အဝါ၃ရက်၃နေ့ရှိရယ်ဆရာကြီးဆိုနော်ဟုတ်ကဲ့ရှင်မျက်စိပါကိုအထဲပတာရအကြည်ပါကိုပြမနော်တိတ်ပွင့်ပတာရအကြည်ပြတ်သွားတဲ့တည်းသမီးရယ်ခဲ့တာဆိုတော့ဒီမှာတင်ရပါတယ်အဲ့လိုအကျော်စားရင်ပေါ့နော်ကြောက်ဖို့မို့တီးဖို့ကအပြင်းမှမြင်သားလို့အထဲမှသမီးကြောက်တယ်နေရယ်လို့ဟာတအိမ်ကောင်းမှဖြစ်တယ်လို့နော်အသေးမှပါဖြစ်နေရယ်လို့စသည်ဖြင့်နော်ကြောက်ကမှပါဖြစ်နေရယ်တီးကြိတ်မှဖြစ်စေအဲ့ဒီအားလုံးဟာလေသမီးပြောကြည့်တယ်မရှင်းလို့ပြောကြည့်တယ်ဘယ်အစားလေးအစားများလို့ဖြစ်မှာလဲကြော်လို့အစားများအဲ့လေသိစေချင်ပါတယ်ခါလေးဆယ်တို့ online တစ်စက်ပြန်ပြဝေခြင်းအားဖြင့်နော်အကျော်ရှောင်တဲ့အခါမှာအဖူအကျိတ်အသက်ဖို့အသက်တို့ငားမျက်စိကြွဲ့နှုတ်ကြာစုမအစမှဲ့ကြောက်တင်းတိတ်ကြီးပါမကြံပါဘောနော်ပြောင်းနိုင်ကြပါစီလူမြတ်တာဘုရားရဲ့ညီကိုချုပ်ပါတယ်သမီးရဲ့ဟုတ်ကဲ့ပါရှင်အခုဆိုလို့ရှိရင်လေမေကွန်းရှင်မင်းမြန်ထားတဲ့မေကွန်းရဲ့အဖြစ်ကိုတိုင်းဆေးဆရာကြီးဆရာကြီးဦးရအောင်ကပြန်လည်ဖြေကြားပေးခဲ့တာဖြစ်ပါရဲ့ရှင်မေကွန်းရှင်လည်းကျေနပ်လေးမယ်လို့ထင်ပါရဲ့ရှင်အခုလို့ဖြေကြားပေးခဲ့ဆရာယူလေးကျေးဇူးတင်ပါရဲ့ရှင်အားလုံးပဲထိဆက်သမျှအစာဝအနာခင်ပေးရရှင်ကြပါစီလို့ဆိုရင်မြတ်တာပို့သားလိုက်ပါတယ်ဟုတ်ကဲ့ပါရှင်နောက်နေ့မှဆိုလို့ရှိရင်လေအွန်လိုင်းပေါ်ကနေပြီးပရိသတ်တို့မင်းမြန်ထားတဲ့မေကွန်းတွေအများကြီးပဲရှိပါသေးရဲ့ရှင်ပြန်လည်ဖြေကြားပေးတော့မှာဖြစ်ပါရဲ့ရှင်ကြည့်စုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတင်ပါရဲ့ရှင်